present continuous ကိုဘယ်လိုပုံစံမျိုးမှာသုံးတယ်လဲဆိုတော့ကျွန်တော်လက်ရှိကာလဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပြောတဲ့အခါမျိုးမှာသုံးပါတယ်အခြားအသုံးတွေနဲ့ဆိုလို့ရှိရင်တော့ကျွန်တော်အနာဂတ်မှာအစီအစဉ်တစ်ခုခုရှိတယ်ဆိုလို့ရှိရင်ကျွန်တော်အနာဂတ်အစီအစဉ်ကိုရည်ညွှန်းပြီးတော့ future ကိုရည်ညွှန်းပြီးတော့လည်းကျွန်တော် present continuous tense ကိုအသုံးပြုနိုင်ပါတယ်Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော် grammar and writing level 1ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဆိုတော့ကျွန်တော် teacher Ray ပါဆိုတော့ကျွန်တော်ဒီနေ့မှာတော့ chapter 7 present continuous tense နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာကြရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်သွားလိုက်ကြရအောင်ပါဆိုတော့ကျွန်တော် present continuous ကိုဘယ်လိုပုံစံမျိုးမှာသုံးတယ်လဲဆိုတော့ကျွန်တော်လက်ရှိကာလဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပြောတဲ့အခါမျိုးမှာသုံးပါတယ်အခြားအသုံးတွေနဲ့ဆိုလို့ရှိရင်တော့ကျွန်တော်အနာဂတ်မှာအစီအစဉ်တစ်ခုခုရှိတယ်ဆိုလို့ရှိရင်ကျွန်တော်အနာဂတ်အစီအစဉ်ကိုရည်ညွှန်းပြီးတော့ future ကိုရည်ညွှန်းပြီးတော့လည်းကျွန်တော် present continuous tense ကိုအသုံးပြုနိုင်ပါတယ် okay ဆိုတော့ကျွန်တော်သူရဲ့ usage အသုံးပြုပုံလေးကျွန်တော်ကြည့်လိုက်ရအောင်ပါဆိုတော့ present continuous ဆိုတဲ့သဘောတရားအတိုင်းပဲလက်ရှိဖြစ်နေတဲ့ကာလကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့ be plus by ing နဲ့ရေးရမယ်ပေါ့နော်ဆိုတော့သူရဲ့ sentence တိစောက်ပေါ့နော် subject but to be plus by ing ပြီးမှကျွန်တော် object သို့မဟုတ် preposition object လာမှာဖြစ်ပါတယ်ဥပမာအဖြစ်ဒီမှာပေးထားတယ်လို့ကြည့်ရမယ်ဆိုလို့ရှိရင် I'm ဆိုလို့ရှိရင်ကျွန်တော် but to be group ထဲ am နဲ့အမြဲတမ်းတွဲသုံးတာဖြစ်တဲ့အတွက်ကြောင့်မလို့ I am by ing ပြီးမှ object သို့မဟုတ် preposition object လာမယ်ပေါ့နော်နောက်တစ်ခုwe you they ဆိုလို့သူအများသဘောဆောင်တဲ့အတွက်ကြောင့်မလို့ but to be group ထဲ are ကိုသုံးတယ် are ဆိုတော့သူနောက်မှာ but ing လာပြီးလဲ object preposition သို့မဟုတ် preposition object လာမယ်ပြီးလို့ရှိရင် he she it ဆိုတာအနေသဘောသုံးတဲ့အတွက်ကြောင့်မလို့ is ပြီးတော့ by ing ပြီး object သို့မဟုတ် preposition object လာမယ်okay ဒီလိုမျိုးပါဆိုတော့ကျွန်တော်ဒီမှာ object နဲ့ preposition object ကဘာကိုဆိုလိုရလဲဆိုတော့ကျွန်တော်တချို့ verb တွေရဲ့နောက်မှာသူရဲ့ပြုလုပ်ခြင်းကိုခံရတဲ့အကြောင်းကိုဖော်ပြဖို့အတွက် object ဓာတ်ရိုက်လိုက်ရပါတယ်ဒီလိုနေရာမျိုးမှာက object ကို object လို့ခေါ်တာဖြစ်ပါတယ်ဆိုတော့ preposition object ဆိုတာဘာလဲဆိုတော့ကျွန်တော်အဲ့ object ရဲ့အရှေ့မှာပဲ preposition တစ်လုံးခံပြီးတောင်းရတဲ့ဟာမျိုးကို preposition object လို့ခေါ်ပါတယ်ဆိုတော့သူက object လားဆိုတော့ object အစစ်ကြီးတော့မဟုတ်ဘူးပေါ့နော်သူကဥပမာအဖြစ်ကျွန်တော်ပြောရမယ်ဆိုလို့ရှိရင် intransitive verb တွေမှာသုံးရတယ်ဥပမာအဖြစ် go to school go to school go to school ဆိုတော့ကျွန်တော်နောက်က to school က preposition ရဲ့နောက်ရပေါင်းထားတဲ့ preposition object ပဲဖြစ်ပါတယ် okay ဆိုတော့ဒီလိုမျိုးဆိုရှင်းရှင်းလင်းလင်းမြင်ရမယ်ထင်တယ်ဆိုတော့ကျွန်တော်ဒီမှာ positive သုံးတာရဲ့ negative သုံးတာရဲ့ question ရဲ့ negative question ကိုဒီမှာထည့်ထားပေးပါတယ်ဒါကြောင့်မို့လို့အကုန်လုံး negative နဲ့ပဲသုံးတော့ positive နဲ့ပဲသုံးတော့ question နဲ့ပဲသုံးတော့ negative question အဖြစ်နဲ့ပဲသုံးတော့အကုန်လုံးအဆင်ပြေမယ်လို့ယူဆပါတယ်ဆိုတော့ကျွန်တော်တို့example လေးတစ်ချက်လောက်ကြည့်လိုက်ကြရအောင်ပါကျွန်တော်တို့ TV ကြည့်နေသည်ဘောနော်အခုလုံးနေစေကြည့်နေတယ်ဆိုတော့ we are watching TV okay ဒါကြည့်နေတာမဟုတ်ဘူးမကြည့်ဘူးဆိုလို့ရှိရင်တော့ we are not watching TV ပဲဖြစ်တယ်ဆိုတော့ငါတို့ TV ကြည့်နေသလား okay maybe ဆိုတော့ကျွန်တော်မေးခွန်းပါဆိုတော့ are we watching TV ဒါမှကျွန်တော် TV ကြည့်နေတာမဟုတ်လားဆိုတော့ are not we watching TV okay ဒီလိုမျိုးဖြစ်သွားမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတော့ verb formation rule တွေကိုတော့ကျွန်တော်အသိစိတ်တော့မရှင်းပြတော့ပါဘူးဆိုတော့ပုံမှန်အဖြစ်ဆိုလို့ရှိရင် verb တွေကို by ing form ပြောင်းတဲ့အခါမှာ ing ပေါင်းလိုက်တယ်ပေါ့နော်ဒီလိုပုံစံနဲ့ပဲကျွန်တော် by ing ဖြစ်သွားတယ်ဆိုတော့ကျွန်တော်ဒီမှာ rule ကိုတော့အပြည့်စုံထည့်ပေးထားပါတယ်ဆိုတော့ကျွန်တော်စာအုပ်ထဲမှာပဲတစ်ချက်လောက်ကြည့်ပေးလိုက်တော့ပေါ့နော်ဆိုတော့ကျွန်တော်ဒီမှာရှင်းပြနေလေအချိန်ပဲကုန်သွားမှာအချိန်ပဲတအားကြာသွားမှာဆိုရင်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုတော့ကျွန်တော် exercise တော့ကြရအောင်ပါဆိုတော့ကျွန်တော် exercise မတော့ခင်တခုပြောချင်တာကျွန်တော်ဒီ chapter grammar and writing level 1မှာဒါမှမဟုတ်ကျွန်တော် level 2 3ရလည်းရှိတယ်ဗောနော်ဒီ class တွေတိုင်းဒီ quiz တွေတိုင်းမှာကျွန်တော်တို့ housing နဲ့ပတ်သက်ပြီးတော့မှဖြစ်ဘယ်လိုခေါ်မလဲကျွန်တော် share ကားပြီးတော့ရှင်းလင်းချက်တွေရှိတယ်ဗောနော်ဥပမာမြတ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့usage တွေပေးသွားတယ်ဆိုတော့ usage တွေပေးသွားလို့ရှိရင်ကျွန်တော်တို့ဒီ present continuous နဲ့ပတ်သက်ပြီးတော့usage ရတာမျိုးတည်တမ်းမဟုတ်ဘဲနဲ့ကျွန်တော်ဒီ sentence structure ဘိုင်းတွေ negative positive question အပိုင်းတွေပဲရတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ခေါင်းစဉ်တစ်ခုတွေးလိုက်ပြင်မဲ့ကျွန်တော်သူ့မှာသူနဲ့ဆက်တဲ့ကျွန်တော်တို့ဒီလိုမျိုးရှင်းလင်းချက်တွေတခြားသောအချက်လက်တွေ grammar ဆိုင်ရာအချက်လက်တွေပါတဲ့တော့ကြောင့်မလို့တခြားအချက်လက်တွေကိုပါအသေးစိတ်နားထောင်စေချင်ပါတယ်လေ့ကျင့်စေချင်ပါတယ်မှတ်သားစေချင်ပါတယ်okay ဆိုတော့ကျွန်တော် exercise ကိုတော့လိုက်ကြရအောင်ပါ okay ဆိုတော့ကျွန်တော်တို့ပထမတစ်ခုကြည့်အောင်exercise 1ကျွန်တော်ဒီမှာတော့ exercise 1 2နှစ်ခုပဲရှိမှာပေါ့နော်ဆိုတော့ exercise 1ကျွန်တော်အိမ်စာလုံးနေတယ်ပေါ့နော်ဆိုတော့လုံးနေစေကျွန်တော်ဆိုတော့ I ဆိုတော့ I က but to be good ရဲ့ am နဲ့တွဲရဲဆိုတော့ I am doing homework okay စသည်အဖြစ်ပေါ့ဆိုတော့ကျွန်တော် exercise 2မှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ
ဒီမှာကကျွန်တော် sentence ပြည့်စုံနေပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော် quality ဖြစ်နေဆိုတော့တေချာသူက negative ရေးခိုင်းတာပေါ့နော်ဘာလို့ဆိုတော့ဒီမှာကျွန်တော် is positive လည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် negative ဖြစ်ရင်လည်းဖြစ်မယ်ဒါမှမဟုတ် verb တွေကို ing လောက်ခိုင်းရင်လည်းဖြစ်ကောင်းဖြစ်မယ်ဆိုတော့ I am ဆိုလို့ရှိရင်ကျွန်တော် blank ဆိုတော့ I am not cooking ပေါ့ okay ဒီမှာဆိုလို့ရှိရင်တော့ he ဒီမှာပြောင်းနေတာ is ဆိုတော့ he is not eating number 3ဆိုလို့ရှိရင်တော့ he is not laugh ဆိုတော့ကျွန်တော် laugh ကို ing ပေါင်းလို့ရှိရင် laughing he is not laughing စသည်အဖြစ်ပါဆိုတော့ကျွန်တော် exercise 1 and 2ကိုလေ့ကျင့်ခန်းလုပ်လိုက်ကြရအောင်ပေါ့နော်ဆိုတော့ကျွန်တော်ဒီ okay ဆိုတော့ကျွန်တော်နောက် lesson မှာပြန်တွေ့ကြပါမယ်ဆိုတော့ကျွန်တော်ဒီက exercise 1 and 2ကိုလေ့ကျင့်ခန်းလုပ်ထားလိုက်ကြပါပြီးလို့ရှိရင် answer key နဲ့အဖြစ်တိုက်ပေးပါနားမလည်တဲ့စုံတစ်ခုရှိလို့ရှိရင်တော့ကျွန်တော်လာမေးပေးပေါ့နော် okay အားလုံးကျေးဇူးတင်ပါတယ်သင်ခန်းစာတွေကိုဘေးကုန်ခံပြီးတော့တောင်းမှမဆွဲပါနဲ့ Learn English at Home Package အနေနဲ့ offline လေ့လာလို့ရအောင်ကျွန်တော်တို့စီစဉ်ထားပေးပါတယ်အသေးစိတ်သိချင်ရင်တော့ကျွန်တော်တို့ရဲ့ Facebook page ဖြစ်တဲ့ Rey English Page မှာလာရောက်စုံစမ်းနိုင်ပါ